ဆိုလို့ရှိရင်လည်းပဲဟိုမြန်မာ idol ကိုဒါမပြိုင်ခဲ့ဘူးဆိုလို့ရှိရင်ဒီနေ့ဒီချိန်မှာကိုလည်းပဲဆီယမားပဲလှုပ်ဖြစ်နေမှာသူလည်းပဲသူចောင်းစာနဲ့သူလုံပန်းနေမှာအဲ့လိုမျိုးဆိုတော့တခါမှမမက်ဘူးရဲ့အိမ်မက်နဲ့ပြီးတော့မှမပြောလင့်ထားတဲ့လမ်းကြောင်းပေါ်မှာဘူးရောက်လာတာပေါ့Sunday ဆိုရင် church မှာတချင်းဆိုကြမယ်။မောင်နှမနဲ့အောင်တချင်းဆိုကြမယ်။ကိုလောက်ချာရှိရဲ့အလုပ်တွေလုပ်မယ်။မိသားစုနဲ့ပျော်ပျော်နေမယ်။စားကြမယ်တောက်ကြမယ်ဒီအဲဒီလိုပဲ။အဲအလုပ်လုပ်နေရင်လည်းပဲကိုယ့်ရဲ့အလုပ်မှာဒါဘာတွေလုပ်ရမယ်ဆိုတာပဲတရက်စာတရက် plan တွေလုပ်သွားကြ။အဲလိုအဲဒီလိုမျိုးရန်ကုန်မှာအခြေချချမယ်လို့အိမ်မက်ကိုတကယ်မမက်ဘူး။ရန်ကုန်မှာလာနေပြီးရန်ကုန်မှာလည်းဒီလိုအလုပ်တွေလုပ်နေရမယ်ဆိုတာကိုယ့်ကိုအိမ်မက်ထဲမှာတကယ်မရှိခဲ့ဘူး။အဲ့တော့ကိုမအောင်အားပေးခဲ့လားအဲ့တော့ကသူပြိုင်ပြီဆိုလို့ရှိရင်ကိုကလည်းကြောင်းမှစမွေးပိုင်းရှိတာကြတော့နောက်ဆုံးသူပြိုင်တဲ့ဟို final week မရောက်ဘူးသုံးပတ်အဲ့အလောက်လောက်မှရန်ကုန်ရန်ကုန်ကိုသူပြိုင်တော့ငါဆိုဆင်းလာပြီးရင်ကြောင်းတောင်ကြီးပြန်ပြန်တက်အဲ့လိုသူပြိုင်နေနေ့ဆိုလို့ရှိရင်မတိုင်းဆင်းလာတော့တော့ကြည့်တယ်ဟုတ်တယ်ဟုတ်တယ်မမတို့တွေကအဲ့လိုနောက်ဆုံးဖူမီတာစုံနဲ့အဲ့ပြိုင်နေတောက်လျှောက်တလျှောက်လုံးမှာကိုကတခါမှလည်းမခွဲဘူးအိမ်နဲ့ဒါပေမဲ့အဲ့လိုမျိုးနောက်ဆုံးသုံးဘက်လောက်မှာသူတို့ကအဲ့လိုမျိုးတက်ဆင်ပေါ့နော်သူလည်းကြောင်းရှိရတယ်တို့မမားတို့လည်းအလုပ်ရှိရဆိုတော့ပြိုင်မဲရက်နဲ့တခါတလေဆိုလို့ရှိရင် result show တော့မှမရှိဘူးတချို့ bad မှာအဲ့လိုမျိုးဆိုတော့သူတို့ပြန်လာတယ်လာပြီးရတယ်နောက်နေ့တောင်ကြီးပြန်ဆင်းတယ်တပတ်တစ်ခေါက်တက်လာအဲ့လိုအဲ့မှာဆိုပိုကလည်းအဲ့လိုအပတ်တိုင်းမသွားနိုင်တော့သူပြိုင်ပြီဆိုပြစ်ချင်တော့ကအဆောင်မှာဝင်နေရအောင်အဆောင်ကလည်းဖုန်းပေးမသုံးခါကျတော့သူပြိုင်နေတာအစင်မတည်ရဲ့လားဗာညာမဒီနောက် result show နောက်တနေ့ပြီးမှအမေတို့ဘာလို့ line ပြောပြအဲ့လိုမျိုးပေါ့ကိုကလည်းယဉ်ခုံတာပေါ့နော်သူတို့ယဉ်ခုံခုံပဲအဲ့လိုအဲ့ဒီညီမတွေဟိုညီမတွေဆိုတော့လည်းဟိုဘယ်လိုပုံလဲခုလိုမျိုးဒါလူပညာတော့ကတော့ရောက်လာမယ်လို့အဲ့လိုမျိုးငယ်တော့ကတွေ့ခဲ့ကြတာဒီနော်တခါမှတာဘူးတို့နှစ်ယောက်လုံးမမက်ထားတဲ့အိမ်မက်တခုနော်ဘာဖြစ်လို့လဲဆိုတော့ဖူးဆိုလို့ရှိရင်လည်းပဲဟိုမြန်မာ idol ကိုဒါမပြိုင်ခဲ့ဘူးဆိုလို့ရှိရင်ဒီနေ့ဒီချိန်မှာကိုလည်းပဲဆီယမားပဲလှုပ်ဖြစ်နေမှာသူလည်းပဲသူចောင်းစာနဲ့သူလုံပန်းနေမှာအဲ့လိုမျိုးဆိုတော့တခါမှမမက်ဘူးတဲ့အိမ်မက်နဲ့ပြီးတော့မှမပြောလင့်ထားတဲ့လမ်းကြောင်းပေါ်မှာဖူးရောက်လာတာပေါ့နော်ပြိုင်တော့ကလည်းအဲ့လိုမောင်နှမတွေအားလုံးသွားပြီးပြိုင်ကြပြင်မယ်ကိုတယောက်ထဲပဲဟိုကျန်လာတာပေါ့နော်အဲ့လိုမျိုးဆိုတော့ဒါမပြောလင့်မဲ့တဲ့ရှောက်ဖြစ်သွားတဲ့လမ်းလည်းဖြစ်လာပါ Sunday ဆိုရင် church မှာတချင်းဆိုကြမယ်မောင်နှမနေအောင်တချင်းဆိုကြမယ်ကိုလောက်ချာရှိရဲ့အလုပ်တွေလုပ်မယ်မိသားစုနဲ့ပျော်ပျော်နေမယ်စားကြမယ်တောက်ကြမယ်ဒီအဲဒီလိုပဲအဲအလုပ်လုပ်နေရင်လည်းပဲကိုယ့်ရဲ့အလုပ်မှာဒါဘာတွေလုပ်ရမယ်ဆိုတာပဲတရက်စာတရက် plan တွေလုပ်သွားကြအဲ့လိုဟဲဒီလိုရန်ကုန်မှာအခြေချချမယ်လို့အိမ်မက်ကိုတကယ်မမက်ဘူးရန်ကုန်မှာလာနေပြီးရန်ကုန်မှာဒီလိုအလုပ်တွေလုပ်နေရမယ်ဆိုတာဘူးတော့အိမ်မက်ထဲမှာတကယ်မရှိခဲ့ဘူးဟုတ်ဒါပေမဲ့အခုတော့ဘာရတာရန်ကုန်လိုမျိုးနေရာကြီးမှာလာဖို့ဆိုတာအရင်တော့ဆိုတာတကယ်အိမ်မက်ပေါ့နော်လာလေဖို့တော့မှာဟုတ်တယ်အရင်ခက်တာဆိုတော့လာလေဖို့တော့မှာတော်တော်ခက်တဲ့ဒီမျိုးကြီးမှာကိုယ်တွေလာပြီးနေရတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဒါအရင်လည်းပြောပါတယ်သူဆိုလည်းဒါဘာပြောရန်ကုန်မှာနေဖြစ်သွားပြီခုနောက်ပိုင်းမိသားစု၄ယောက်လုံးတောင်ကြီးမှာမနေတော့ဘဲနဲ့ဒီမှာရွှေ့လာကြတယ်ဆိုတော့အန်ဒါမမက်ထားဖို့ရဲ့အိမ်မက်ကြီးတခုပေါ့ဟုတ်ပါပြီအဲ့တော့ဒါဒီပုံမှာခုနကလိုအဲ့လိုရောက်လာတဲ့ပုံမှာတော့ဒီလမ်းကြောင်းပေါ်မှာကိုနေနေရတာကဘယ်လိုရှိလဲဒီလေခံစားမှုကတော်တော်လာရှိလာတာမဟုတ်ဘူးရှိလာတာဘာပဲပြောဖူးပျော်ပါတယ်ပျော်တယ်ကိုလုံနေရဲ့အလုပ်ကိုတော့ဘာပြောဖူးလို့တွေအာတည်တည်ချာချာလေးလုပ်မယ်ဖူးလို့ဒီအနုပညာ industry မှာမဟုတ်ဘူးတခြားသောအလုပ်တွေလည်းတချို့ဝါသနာမပါဘဲနဲ့လုပ်ရတယ်လည်းရှိရယ်လုပ်ရင်းနဲ့ဝါသနာပါသွားတာလည်းရှိရယ်လीเนาะဆိုတော့ဖူးကကြတော့အာဝါသနာနဲ့ဖြစ်ချင်တာနဲ့လှုပ်ချင်တာတွေအားလုံးတစ်ထပ်ထည့်ကြသွားတယ်လို့ဖြစ်သွားတဲ့အခါကျတော့အဲကိုလုံးကြီးရဲ့အလုပ်ပုံမှာတန်ဖိုးလဲထားတယ်အဲတည်တည်ချာချာလေးလဲဘူးရှောက်နေပါတယ်ဆိုရဲအခါကျတော့ဘူးပျော်ရဲချိန်နဲ့တဲ့အဲထပ်ပြီးတော့မှလဲဒီအမှုပညာလမ်းကြောင်းပေါ်မှာဘူးထပ်ပြီးတော့မှရှောက်လန်းသွားအောင်မဲ့ဒီမှာရအောင်ဘယ်လိုစီစဉ်ထားခုလိုတာတပိပိတစားစားအမှုပညာလမ်းကြောင်းလေးတွေကိုတည်တည်ရုပ်ဝင်လာပြီးတော့ဘာတွေဆက်လုပ်ချင်တယ်အဲအမသူကလဲစလက်တွေခေါ်နေရဆိုတော့ကိုကအကောင်းဆုံးကြိုးစားသွားဖို့ပဲရှိရပါတော့နော်သူ့ကို support ပေးရင်လည်းကိုလည်းကိုကောင်းတဲ့ဟာလေပေါ့နော်ကိုနဲ့အဆင်ပြေရဆိုရင်လုပ်ဖြစ်သွားမှာပေါ့မိစ္ဆာတော့အခုဆိုတော့ဒါတို့ဒီတာမင်းတို့တော့ပြည်သက်တွေက
ဒါသူ့လည်းချစ်ကြပါတယ်နော်အားပေးကြတယ်အဲ့တော့ဟိုဒီလိုမျိုးဟိုဒါအရှင်လေးရနေတော့မှာပေါ့ခုခုလေးလိုမျိုးပြည့်တတ်ကိုအားရပေးတယ်အဲတချင်လေးရတော့လောက်ဖို့ရှိတယ်ပေါ့နော်မဖြစ်နဲ့စဉ်းစားထားရအောင်โอเคဆိုတော့ရတော့ကာပါဆောင်းနေတယ်ဟုတ်ကဲ့နီးစားလုံးကာပါဆောင်းအရှင်လေးရနားမရပါဘူးအဲကာပါဆောင်းစီရတော့တပုတ်ပြီးတပုတ်တော့လုံနေတယ်အဲကိုကဆိုးအများကြီးလဲအဲ့လိုဆိုထားတယ်ပြီးမှလည်း तू ကအဲ့လိုသူကြတော့ဖူကအိမ်မှာတခါရဲဟိုကိုရိုက်တက်တယ်လို့ရိုက်ပေးပြီးတော့မတခါရဲတင်ပေးလိုက်တာဆိုတဲ့အခါကျတော့ဟိုတချို့ဟာတွေကြတော့ဆိုထားပြီးတော့မရိုက်ဖြစ်ရသေးတာအဲ့လိုမျိုးချန်ထားရရှိအောင်ဆိုတော့ဖူတို့ညီမနေအောင်လုံးကိုယနေ့ထိချစ်ပေးကြတဲ့ပရိသတ်ကြီးညီကိုမမရဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ဖူကပြောချင်ပါတယ်အာကိုဗစ်ကြီးကြောင့်မလို့ပေါ့နော်အားလုံးလည်းစိတ်တကြနေကြမယ်ဒါမှစိတ်တမကြပါနဲ့ကိုဗစ်ကြီးကိုအားလုံးအတူတူကြော်ဖြတ်ကြပါမယ်လို့ဒီ Christmas ပြီးသွားလို့ရှိရင်မကြခင်မှာနှစ်သက်လည်းရောက်လာတော့မှာဖြစ်တဲ့အတွက်ကြောင့်မလို့နှစ်သက်နေဟောင်းမှာကြုံခဲ့ရတဲ့အာဒီအခက်အခဲတွေပင်ပန်းမှုတွေစိုးရိမ်မှုတွေအားလုံးကိုခြံခဲ့ပြီးတော့မှနှစ်သက်2021မှာလည်းပဲအားလုံးစိတ်သက်လူသက်နဲ့အတူတူဒီကိုဗစ်ကြီးလည်းပြီးသွားပြီလို့ဖူးလည်းမျှော်လင့်ပါတယ်ပေါ့နော်စီးတွေလည်းမကြခင်တွေးတော့မယ်ဆိုတော့အားလုံးပဲအောင်မြင်ခြင်းနေနဲ့ပြီးတော့မှကျန်းမာခြင်းနေနဲ့ပြေဝပြီးတော့မှအားလုံးပဲပျော်ရွှင်ကြဖို့ကြောက်ဖူးဆုတောင်းပေးပါတယ်လို့ God bless you ပါဟုတ်ကဲ့အခု2020ရတဲ့မကြခင်မှာအကုန်ဆုံးတော့မယ်ပေါ့နော်ဒီဇင်ဘာလရောက်နေပြီဆိုတော့အကုန်လုံးကလည်းဒီနှစ်2020လုံးမှာကိုကြုံခဲ့ရတဲ့ဆိုးရွားဟာရှိမယ်မကောင်းတဲ့ဟာရှိမယ်အဲ့ဟာအကုန်လုံးခြံခဲ့ပြီးတော့2021ကိုအတူတူဖြတ်သန်းကြမယ်လို့အကုန်လုံးလည်းကျမ်းမာရေးကြီးစိုက်ကြပါလို့